ရွှေတကုံဖျားမှာဆက်စတောလ်ရုပ်ကိုရင်ခွင့်လုံပွဲကိစ္စလူမှုကွန်ရက်မှာပြန့်နှံ့လာပြီးနောက်ဖျားကနေဖယ်ရှားလိုက်ပြီလို့သိရပါတယ်ဆက်တော်ရုပ်နှစ်ရုပ်ကိုလူတစုကမဲတော်ဖြစ်ကိုးကွယ်ဖို့ရင်ခွင့်လုံပွဲဆိုပြီးဒီကနေ့အောက်တိုဘာ22ရက်နေ့မနက်ကရွှေတကုံဖျားရဲ့တောင်ပတ်မှာပြုလုပ်နေတာကိုလူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့ခဲ့ပါတယ်အဲ့ဒီလိုပြန့်နှံ့ပြီးနောက်ပိုင်းဖျားလုံးချုပ်ရဲ့တာဝန်ခံကမင်းမျက်နှာတွေပြုလုပ်ပြီးမနက်စင်တိုင်းမှာဖယ်ရှားခဲ့တယ်လို့သာသနာရေးနဲ့ဝန်ကြီးယဉ်ကျေးမှုဝန်ကြီးဌာနကသိရပါတယ်။ထေရဝါဒဗုဒ္ဓသာသနာနဲ့ဆန့်ကျင်တဲ့ရုပ်ထုတွေဖြစ်လို့ရွှေတကုံစည်တီတော်မှာလုံခြုံရေးဆောင်ရွက်နေတဲ့လုံခြုံရေးတာဝန်ခံကခေါ်ယူမေးမြန်းစီစဉ်ပြီးနောက်ပိုင်းသူတို့ဆောင်ရွက်ချက်တွေကိုမနက်စင်တိုင်းမှာဖယ်ရှားရှင်းလင်းခဲ့တယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီရုပ်ထုတွေကိုလူတစုကအရိယာတော်တပံသူရတတိမေတော်ကြီးနဲ့တိကြီးဒီဝီမေတော်ကြီးလို့အမည်ပေးထားပြီးအဝယ်အစားဆင်ပြီးပန်းအုံးပွဲငပြောပွဲတွေနဲ့ပူဇော်ခြင်းတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ယုံကြည်သူချို့ကလည်းအဲ့ဒီရုပ်နှစ်ရုပ်ကိုမေတော်ဖြစ်ရှ िख ိုးကြောနေကြတာကိုလူမှုကွန်ရက်ဆာမျက်နှာတွေမှာပြန့်နှံ့နေပါတယ်။အဲ့ဒီရုပ်တွေကိုဂျပန်နဲ့တရုတ်နိုင်ငံတွေမှာအဓိကထုတ်လုပ်ပြီးအိမ်တော်မရှိအမျိုးသားတွေနောက်ပြီးတော့အိမ်တော်ပြက်အမျိုးသားတွေမုဆိုးဖို့တွေအတွက်လိမ်မှုကိစ္စဖျော်ဖြေနေရမှာအသုံးပြုကြတာသိရပါတယ်။